ရေးလုပ်ငန်းတစ်ခုကိုဒီဥဆောင်နေနိုင်ပြီးရောဒီလိုပျော်ရွှင်သားရတဲ့အိမ်တော်ကြီးလို့လည်းဖန်တီးထားနိုင်တယ်ဆိုင်ငန်းအနေနဲ့အများကြီးဖွင့်နိုင်ပါသည်မြန်မာပြည်အနှံ့အနှံ့မှာဆိုင်ကွဲပေါင်းရာချီဖွင့်နိုင်တဲ့ဒီအောင်မြန်မာစီဒီဆိုင်ဒီထက်မကပိုပြီးတိုးတက်အောင်မြန်မာစီဆက်လိုက်ပြီးတော့ဒီလိုမျိုးဆိုင်တွေအများကြီးလည်းဖွင့်နိုင်ပါသည်လို့ The way of Brita Lee ရောအဘီယာ Brita Lee ရောအလကူမန္တလေးရာမြေနားဆိုင်မှာလာပြီးအပိတ်ကပါဦးရှင် Ready 3 2 1 Congratulations ပါက25နှစ်ကနေစဖွင့်ခဲ့တာပါအခုက28နှစ်တည်းဆိုလဲဒီ3နှစ်တည်းဝင်လာတဲ့ကာလမှာမြန်မာက online အနေစခဲ့တာပေါ့နော်အမခံချက်မရှိတဲ့ online အနေစပြီးအခု sign နှစ်အထိပေါ့နော် sign 1 sign နှစ်အထိပါအပေးကြတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ရတနာမော second floor မှာကျင်းပပြုလုပ်တဲ့မြတ်ရတနာဆန်း jewelry ဆိုင်ဖွင့်ပွဲရဲ့ပွဲလေးကိုရမောကမန်လေးလေးရောက်နေရဆိုတော့ဟိုကလာပြီးတော့တက်ရောက်ပြီးတော့အားပေးဖြစ်တာပါရှင်တက်ရောက်လာတဲ့မြတ်ရတနာဆန်းဆင်ချူရတနာဆိုင်မှာပေါ့နော်ကျွန်တော်တို့ဒါရတနာမောမှာရှိတဲ့အတွက်လာရောက်အားပေးဖို့တော့လည်းဖိတ်ခေါ်ပါတယ်ဟုတ်ဝဲဝဲဖြစ်တယ်မြတ်ရတနာဆန်းလေးစုမြတ်သူတင်လာလေစုမြတ်မမဒါလေးကြိုက်တယ်လက်တိုင်းလေးဗလားနက်ကက်လေးရောအကလေးဝမ်းဆက်လေးတခါလေးကိုလှုပ်ချင်တဲ့ကိုယ်ဆီရရှိတဲ့ကြောက်တွေဆိုသူ့ကိုလှုပ်ခိုင်းတာအရန်သူ့ကိုကြည်ကြတယ်ကျမတို့ရဲ့ဒီမြေနာဆန်းစိမ့်ဆိုင်လေးက2023ဆယ်လပိုင်းကနေစဖွင့်ခဲ့တာဒီခုဆိုရင်ကျမတို့3နှစ်ထဲဝင်လာပြီပေါ့နော်ညီမအသက်က25နှစ်ကနေစဖွင့်ခဲ့တာပါအခုက28နှစ်တည်းဆိုလဲဒီ3နှစ်ထဲဝင်လာတဲ့ကာလမှာညီမက online ကနေစခဲ့တာပေါ့နော် online ကနေစခဲ့တဲ့အချိန်မှာ online ဆိုတော့ sign လည်းမရှိဘူးကိုကတိုက်ခန်းလေးကနေစတာဆိုတော့ပေါ့နော်တော်တော်များများအနေနဲ့ဆိုရင်အာမခံချက်မပေးနိုင်တဲ့အနေထားပေါ့အဲတော့ကလေဈေးဝယ်တွေအနေနဲ့ယုံကြည်မှုနည်းနိုင်တဲ့အနေထားမှာတော့မှညီမကိုအဲ့အနေစပြီးအခုချိန်တည်းကိုအားပေးကြတယ်အဲညီမရဲ့ဇာတိရဖြစ်တဲ့လုံခင်းဖက်ကန့်ဆိုင်တောင်မြစ်ချင်းနာငုံညင်းပေါ့နော်အဘကရဲ့ပြီးတော့တာချီလေးအဓိကညီမရဲ့ customer အများဆုံးကတာချီလေးပါရှင်တာချီလေးမြဝတီအဲပြီးတော့လာရှိုးပေါ့နော်ပြီးတော့ရန်ကုန်ဒုတိယဆိုလို့ရှိရင်ရန်ကုန်ထွက်ဝဲမောလမြိုင်အကုန်လုံးပေါ့တနိုင်ငံလုံးအတိုင်းအတာအထိကိုပေါ့နော်အပေးကြပါတယ်မြန်နာဆန်ကိုပြီးလို့ရှိရင်နိုင်ငံခြားဆိုလို့ရှိရင်လည်းဂျပန်မလေးရှားစင်ကာပူအများဆုံးပဲနော်စင်ကာပူထိုင်းအဲ့ပြီးတော့အခုဆို RC US ကပါစပြီးအားပေးလာကြပြီနော်နိုင်ငံနေတိပါအားပေးနေကြပြီခုဆိုလို့ရှိရင်လေဒူဘိုင်းတောင်ပို့ရပြီပေါ့နော်အရင်လားဆိုဒူဘိုင်းကိုပို့ရတာတော်တော်များတယ်ရှင်အဲ့လိုအားပေးကြတယ်လုံးဝအာမခံချက်မရှိတဲ့ online ကနေစပြီးအခု sign နှစ်အထိပေါ့နော် sign 1 sign နှစ်အထိပါအားပေးကြတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်လို့ဒီနေ့ကပြောချင်ပါတယ်ရှင် Ready 3 2 1 Congratulations ပါရှင်ဒီဝိုင်းလုပ်ငန်းတစ်ခုကိုဒီဥဆောင်နေနိုင်ပြီးရောဒီလိုပျော်ရွှင်သားရတဲ့အိမ်တော်ကြီးလို့လည်းဖန်တီးထားနိုင်တယ်ဒီလိုအောင်အောင်မြင်မြင်နဲ့ထက်ထက်မြက်မြက်နဲ့ဒီလိုစီးပွားရေးလုပ်ငန်းတွေကိုဒီမြမစင်မြက်ကပေါ့ဥဆောင်နေနိုင်တဲ့အတွက်ကြောင့်လို့အရန်သူကြည့်ရတာဘေးကနေ inspire အများကြီးဖြစ်ပါတယ်အရန်လည်းအားကြရပါတယ်ရှင်ဟုတ်ကဲ့ Lesson ဒီပေါ့နော် Lesson ဒီနောက်ဆုံးဖုန်းနံပါတ်ကနန်းတော့ကတော့887ဖြစ်ပါရှင်မဲ့ ATM ဖြစ်ပါတယ်မဲ့အေးဂျင့်ဖြစ်ပါတယ်ကန်ဆယ်မဲ့ခုခုနံပါတ်တော့3136ဖြစ်ပါတယ်ဒီဇိုင်းပိုင်းနေမှာဆိုလို့ရှိရင်ကျွန်တော်တို့ဆိုင်မှာပေါ့နော် KSS ကနေကျွန်တော်တို့ထိန်းသိမ်းလာခဲ့တာတော့ဟိုပေါ့ update ဖြစ်နေရမယ့်ဒီဇိုင်းတွေပေါ့နော်ကျွန်တော်တို့ဒီဇိုင်းနေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီလိုမျိုး training ဖြစ်နေတဲ့ဒီဇိုင်းတွေကိုကျွန်တော်တို့ကဟိုရေးပန်းစားနေတဲ့ဒီဇိုင်းတွေကိုပဲလိုက်ခတ်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ကိုပိုင်းညံကိုပိုင်းအမြင်နဲ့ထွင်ထားတဲ့ဒီဇိုင်းတွေကိုပဲကျွန်တော်တို့ကထုတ်လုပ်ရောင်းချပေးတာဖြစ်တဲ့အတွက်အရွယ်သုံးပါမိွေးစိုက်နဲ့တတ်မယ်လို့မျှော်လင့်ပါတယ်ကုန်ရင်းပြပါတယ်ချီလဲကျွပါတယ်ဒါပေမဲ့ဆက်လိုက်ပြီးတော့ဒီလိုမျိုးဆိုင်တွေအများကြီးလည်းဖွင့်နိုင်ပါစေလို့တကယ့်ကိုစေတနာနဲ့လှမ်းရည်နဲ့လည်းဆုတောင်းပေးပါတယ်
မားပေါ့နော်တွေးထားကြတာစိန်ဝင်အမျက်မရှိဘူးစိန်ဝင်ရှုံးနေပေါ့နော်အဲ့ဒီအချက်ကိုအမြဲတမ်းတွေးကြတယ်အဲ့လိုမဖြစ်အောင်ညီမရတက်ပံအလဲစီလိုအခု15သိန်းဝယ်မယ်15သိန်းဝယ်နဲ့ပြန်လာလဲမယ်ဆိုလို့ရှိရင်9000ပဲလိုက်ပေးရရှေ့15သိန်းကလုံးဝမရှုံးတဲ့အစီအစဉ်တွေလည်းလုပ်ထားပေးပါတယ်ပြီးတော့ညီမတို့3နှစ်ပြည့်တာနဲ့အမျက်2ပါဆန့်ပေးရအမျက်2ပါဆန့်ဆိုတာ10ပါဆန့်မှာ2ပါဆန့်နှုတ်ပြီး8ပါဆန့်ရှုံးတာမျိုးမဟုတ်ဘဲနဲ့10ပါဆန့်ကိုလုံးဝမရှုံးဘဲနဲ့တည်တံ့ပေါ့နော်အမျက်2ပါဆန့်ပေးတဲ့အစီအစဉ်တွေလုပ်ထားပါတယ်နော်အဲ့တော့စိန်ဝင်ရှုံးနေဆိုတာအမျက်နာဆန့်မှာမရှိတော့ပါဘူးရှင်ဆိုင်လေးတည့်ရဖွင့်ရတဲ့အတွက်လည်းအရန်ကုန်ပြီပါတယ်ပြီးတော့ဒီလိုမျိုးကြီးတွေဖွင့်နိုင်တဲ့အတွက်လည်းအရန်လည်းချီးကျူးပါတယ်ဆိုင်ငန်းအနေနဲ့အများကြီးအများကြီးဖွင့်နိုင်ပါဒီလိုဒီကနေ့တွေ့ဆုတောင်းပေးပါတယ်ခင်ဗျာမေကလည်းအခုလိုမျိုးပေါ့မြေရနာဆန်ဆိုင်ငါမိသားစုတွေနဲ့ရင်းနှီးရတယ်အခုလိုမျိုးတို့ရဲ့ဆိုင်ခွဲတွေတိုင်းကိုလည်းလာပြီးတော့တက်ရောက်ခွင့်ရတဲ့အတွက်အများကြီးဝမ်းသာတယ်ပြီးတော့ညီမလေးတို့ပေါ့နော်ဆွေမြတ်တို့မိသားစုလည်းဒီထက်ပိုပြီးတော့မြန်မာပြည်အနှံ့အနှံ့မှာဆိုင်ခွဲပေါင်းရာချီဖွင့်နိုင်တဲ့ဒီအောင်မြင်ပါစေလို့မေကဆုတောင်းပေးပါတယ်တကယ်ကိုကျေးဇူးအများကြီးပါတယ်ကျွန်တော်တို့တော့ဒီလိုနေရတယ်ကျွန်တော်ဘဝရဲ့အမတ်တရားပေါ့နော်တကယ်ကိုအများကြီးအမတ်တရားဖြစ်ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်အမြဲတမ်းဆန်မိသားစု jewelry ပေါ့နော် Jameson jewelry ဒီဆိုင်ကဒါဆိုင်အမှတ်နှစ်ပေါ့ဒါကျွန်တော်တို့နန္ဒလီယတနာမောအပေါ်တက်မှာပေါ့နော်ဖွင့်ထားတာပါအဲဒီဆိုင်ဒီထက်မကပို့ပြီးတိုးတက်အောင်မြင်ပါစေသူတို့စိတ်ထဲမှာရှိသမျှရပါစေလို့ဆုတောင်းပေးပါတယ်လူတိုင်းနှီးပါပေါ့နော်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကလူတိုင်းနှီးပါဆင်ဝတ်နိုင်ရမယ်တင်းတင်းလျောက်ပတ်တဲ့ဈေးနှုန်းနဲ့လူတိုင်းမှာဆင်မြန်းနိုင်ရမယ်ယတနာမျိုးကိုပဲကျွန်တော်တို့ရောင်းချပေးပါတယ်ဖုန်းနံပါတ်ကတော့3933ပြီးတော့ဟုတ်ကဲ့အခုမြတ်ရတနာဆန်းဆိုင်ပေါ့နော်ဒီရတနာမော second floor အလောက်လိပ်စာက8340မန္တလေးမှာအခုဖွင့်လင်းထားတယ်ပေါ့နော်ဆိုတော့အဲဆိုင်မှာလည်းပစ္စည်းဒီဇိုင်းဆန်းတွေအများကြီးရှိတယ်လဝင်တာအရေးကောင်းတာတွေလည်းအများကြီးရှိအခုရမဝတ်ထားဆိုလို့ရှိရင်စိန်ပေါ့နော်စိန်ဆက်လေးဘယ်ဟာနဲ့ဆိုလိုက်ဖက်တဲ့ဆိုတော့အများကြီးဒီဇိုင်းတွေရှိရဲ့လာရောက်ဝယ်ယူအားပေးလို့ရပါတယ်ပြီးတော့ဒီဆိုင်မှာခုနဒီမတီးရတာဘိတ်ဘက်ကကစ္စတမာတွေဒီတနင်္သာရီတိုင်းဘက်ကကစ္စတမာတွေလည်းအများကြီးရှိရပေါ့เนาะဆိုတော့ဒီအများကြီးလာအပေးလို့ရပါတယ်ဝယ်ရပရိသတ်လေးရောဘီရပရိသတ်လေးရောအလကူမန္တလေးရမြေနာစာဆိုင်မှာလာပြီးအပေးကြပါဦးရှင်ကျေးဇူးတန်ရှင်